ဆောင်းလေးချမ်းလို့တဲ့လူတွေစု
ဒါကြောင့်လည်းလူတွေကိုဟိုနေဒေသခံတွေကမေးတယ်။အာသူ
ဘာဆိုတဲ့အစိမ့်ကတော်တော်တော့ကြီးမယ်အဲ့ဒါဒီတော့ပြီးတော့မိုးပြီးတော့အဲ့ဒီအဘကသူ့အုပ်ချုပ်တဲ့နည်းမြေဟာမြို့နယ်လားခရိုင်လားတိုင်းလားဒါလည်းမပြောနိုင်ဘူးဘာရဲ့ဆဲ
Amen.